အခုလိုကြားရတဲ့အတွက်ကျမအနေနဲ့ဝမ်းသာတယ်ဖြစ်လဲဖြစ်စေချင်ပါတယ်အစိုးရတဲ့ကလည်းဖြစ်စေချင်ပါတယ်ကျမတို့ကြားပြရတဲ့သတင်းအရပေါ့နော်ဒီအချင်းထောင်ထဲကနေပြီးတော့တခြားတတောင်တတရှိတဲ့နေတစ်ခုကိုပြောင်းတယ်လို့ကျမတို့ကြားပါတယ်ဒီသတင်းဟာဝမ်းသာပြီးတော့ကြိုးဆိုရမယ့်သတင်းလို့ကျမအနေနဲ့ပြောချင်ပါတယ်နံပါတ်၁ကတော့ကျမတို့အန်ဒီအနေနဲ့အကျဉ်းချုပ်မှာရှိအောင်နေထိုင်ဖို့လိုအပ်တယ်။နံပါတ်2ကတော့တိုင်းပြည်အတွက်ပိုဆန်းညံစွမ်းရှိသလောက်ဆက်လက်ပြီးဆောင်ရွက်ပေးပါလို့ကျမတို့အနေနဲ့တောင်းဆိုချင်တယ်။ဒါကြောင့်မို့လို့ဟလာဒေါန်ဆန်းစုကြည်နဲ့ရှေ့ဆက်ပြီးတော့လေညှိနှိုင်းဆွေးနွေးမှုတွေဆက်လုပ်လိမ့်မယ်လို့ကျမတို့ကတော့မျှော်လင့်နေဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ကိုထောင်ကားပြန်လွတ်ပြီးနေအိမ်အခြေချုပ်ပြောင်းရွှေ့လိုက်တယ်လို့သတင်းတွေကြေကြေပြန့်ပြန့်ထွက်ပေါ်လာတဲ့အပေါ် NLD အမတ်ဟောင်းဒေါ်ဆန်းနှမင်းကဝမ်းသာကြိုဆိုကြောင်းထုတ်ဖော်ပြောဆိုလိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်။ဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ကိုထောင်ကနေပြန်လွတ်ပြီးနေအိမ်အခြေချုပ်စီကိုဒီနေ့ပဲပြောင်းရွှေ့ပေးလိုက်တယ်လို့ယမန်နေ့ညပိုင်းမှာသတင်းတွေကြေကြေပြန့်ပြန့်ထွက်ပေါ်လာပါတယ်။ဒေါ်အောင်ဆန်းစုကြည်ကိုရန်ကုန်မြို့တက္ကသိုလ်ရိပ်သာလန်ကခြံအမှတ်54နေအိမ်မှာပြန်ထားဖွယ်ရှိတယ်လို့သုံးသက်ချက်တွေထွက်ပေါ်နေပေမဲ့သတင်းအတည်ပြုနိုင်မှုကတော့ခက်ခဲနေဆဲပါပဲ။တချို့သောသတင်းရင်းမြစ်တွေကလည်းရာသီဥတုအရန်ပဲပူပြင်းလာကြောင်းဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ကိုသူတို့ရဲ့ကျန်းမာရေးအခြေအနေတွေအရအချင်းထောင်ထဲမှာမထားရှိတော့ဘဲလုံခြုံရေးအကာအကွယ်ရှိတဲ့နေရာစီပြောင်းရွှေ့ဆောင်ရှောက်လိုက်တာဖြစ်ကြောင်းရေးသားနေကြပါတယ်။ဘိုင်းဦးဝင်းမြင့်ကိုစစ်ကောင်စီကသူတို့အချင်းထောင်တွေထဲကနေပြီးတော့ပေါ့နော်တနေရာကိုရွှေ့လိုက်တယ်ဆိုတဲ့သတင်းဒါဗိုလ်ချုပ်စုံမင်းထွန်းကလည်းအတည်ပြုပါပြီဗျ။ဆိုတော့အဲ့နဲ့ပတ်သက်ပြီးတော့ဒေါ်ဆန်းမင်းက NLD ရဲ့ငကိုဟိုဘိုးကော်မတီဝင်ဟောင်းလည်းဖြစ်တယ်တွတ်တော်မတ်ဟောင်းလည်းဖြစ်တော့ပေါ့နော်။ဒေါ်ဆန်းစုကြည်လည်းနီးနီးကပ်ကပ်နေခဲ့ဘူးတော့လေ။ဒီလိုမျိုးအပေါ်မှာဟိုဘယ်လိုမျိုးခံစားရလဲဘယ်လိုမျိုးပြောချင်လဲဗျအခုအချိန်ဒီပေါ်မှာအာကျမတို့ဒီတင်ကိုညရဲကိုကတော့ကြားပါတယ်ပေါ့နော်အခုမနေ့ကတော့ပို့ပြီးတော့အတီးပြုနိုင်တယ်ပေါ့အခုလို့ကြားရတဲ့အတွက်ကျမအနေနဲ့ဝမ်းသာတယ်ဖြစ်လဲဖြစ်စေချင်ပါတယ်အစိုးရတဲ့ကလည်းဖြစ်စေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့နိုင်ငံတကာနေကဒီပြည်တွင်းမှာရှိနေတဲ့နိုင်ငံတကာကတာမတ်ကြီးများကလည်းပေါ့နော်ဒါတောင်ဆန်းစုကြည်ကိုဟိုကောင်းကောင်းမွန်မွန်နဲ့ထားပေးနိုင်ဖို့ကြမ်းကြမ်းမမရှိဖို့ကျမကြီးကောင်းမွန်အောင်ဆောက်ရှောက်ပေးဖို့ဆိုတဲ့ဟာကိုလည်းဒီနတ်ဆက်ကအများတိုင်းတောင်းဆိုနေတာမျိုးတွေရှိပါတယ်ဒါမျိုးတွေလည်းကျမတို့ကြားသိရပါတယ်အဲ့ဒီလိုပဲကျမတို့ဘက်ကလည်းဟလာတောင်ဆန်းစုကြည်ကြမ်းကြမ်းမမထားပေးနိုင်ဖို့တတ်တောင့်တတရှိစေဖို့ဆိုတဲ့ဟာကိုလည်းကျမတို့အနေနဲ့လည်းအများတိုင်းတောင်းဆိုတာမျိုးတွေရှိပါတယ်ဒါကြောင့်မို့လို့အခုမနေ့တုန်းကကြားရတယ်ပေါ့နော်ဒေါ်ဆန်းစုကြည်ကိုဟလာဒီလိုမျိုးကျမတို့ကြားပြရတဲ့သတင်းအရပေါ့နော်ဒီအချင်းထောင်ထဲကနေပြီးတော့တခြားတတ်တောင့်တတရှိတဲ့နေတစ်ခုကိုပြောင်းတယ်လို့ကျမတို့ကြားပါတယ်ဒီသတင်းဟာဝမ်းသာပြီးတော့ကြိုးဆိုရမယ့်သတင်းလို့ကျမအနေနဲ့ပြောချင်ပါတယ်ဟလာဟိုဒေါ်ဆန်းစုကြည်အနေနဲ့ပြစ်ဒဏ်လျှော့ပေါ့ဖို့ဆိုတဲ့ကိစ္စမျိုးတွေကိုစဉ်းစားစရာမလိုပါဘူးဟလာနိုင်ငံရေးအရာလွတ်ပေးရမယ့်အချိန်တိုင်းလွတ်ပေးရမှာပါပဲပေါ့နော်ဒါကြောင့်မို့လို့ကျမတို့ကအခုလိုမျိုးတတ်တောင့်တတရှိတဲ့အနေနေအိမ်တစ်ခုကိုပြောင်းပေးရတယ်ဆိုရင်တော့ကျမတို့ဒါဝမ်းသာရတယ်ဘာဖြစ်လဲဆိုတော့ငကိုတဲ့ကိုကတော့စဉ်းစားမိပါတယ်ဒီ54ချံကိုတော့မပြောင်းပေးဘူးဆိုတာမျိုးကိုတော့ကျမတို့အနေနဲ့စဉ်းစားမိတယ်ဘာလို့လဲဆိုတော့အခုအချိန်ဒီမှာ54ချံကအချင်းဖြစ်ပွားနေတဲ့အချံတစ်ခုဖြစ်တယ်နောက်ချံထဲမှာဒေါ်ဆန်းစုကြည်ရဲ့ဒီတပည့်တွေလည်းအများကြီးနေထိုင်နေတာမျိုးတွေရှိတယ်ဒါကြောင့်မို့လို့ဒီလိုနေရာကိုတော့မပြောင်းဘူးသို့တော်လည်းတတ်တောင့်တတရှိရဲ့ဟလာသူဤနေင်ကဲ့သို့တူညီသောအိမ်တစ်လုံးကိုပြောင်းပေးမယ်ဆိုရင်ကျမတို့ကတော့ဝမ်းသာစွာနဲ့ဒါကိုလက်ခံပါတယ်ဒီကနေ့တဆင်ပေါ့နော်ဒါကတော့အခုလောလောဆယ်နေတစ်ခုကိုကြောင်းပေးတယ်ဒီကနေ့တဆင်နောက်ထပ်လည်းအများကြီးညှိနှိုင်းဆောင်ရွက်ဖို့တွေဖြစ်လာလိမ့်မယ်လို့ကျမတို့အနေနဲ့မျှော်လင့်ထားတယ်ဟုတ်ကဲ့အခုကြားရတာပေါ့နော်ဟိုတရုတ်တံမတ်ကြီးနဲ့လည်းဟိုပေးပြီးတော့ဒေါ်ဆန်းစုနဲ့တွေ့မယ်ကြားတယ်နောက်တစ်ခုကကုလသမဂ္ဂမှာပေါ့နော်တရုတ်ကိုယ်စားလှယ်ရတယ်သူတို့ညှိနှိုင်းအဖွဲ့လွှတ်ထားတယ်ပေါ့နော်ဟိုစစ်စစ်ညှိနှိုင်းဟိုဖြေရှာဖို့အဖွဲ့တစ်ခုလွှတ်ထားတယ်ဆိုကြတော့ဒါတိုင်းနဲ့ဆက်ဆက်မှုရှိလားအဲ့ဒီပေါ်ပေါ့ဘယ်လိုမျိုးမျှော်လင့်လဲဒေါ်ဆန်းနာမင်းအနေနဲ့ကျမတို့လည်းမျှော်လင့်ပါတယ်ဘာလို့လဲဆိုတော့ကျမတို့နိုင်ငံတနိုင်ငံလုံးရဲ့အရေးကြီးကိစ္စနဲ့ပတ်သက်ပြီးတော့ဒီတရုတ်နိုင်ငံအနေနဲ့ဂျောင်းဝင်ညှိနှိုင်းဆက်ဆက်ဆွေးနွေးပေးနေတယ်ဆိုတဲ့ဟာမျိုးကိုလည်းကျမတို့ကြားသိရပါတယ်အခုလည်းဟလာဟိုကျမတို့မြန်မာနိုင်ငံအပေါ်မှာဟိုပေါ့ Mr. Tain Sri Jan အနေနဲ့ပေါ့နော်ဟိုအများတိုင်းဟလာအခုဆိုရင်ခက်ဆစ်စိတ်လေးလာရောက်နေတယ်ဆိုတာမျိုးလည်းကျမတို့တွေ့ရတယ်အဲ့တော့ဒီဒေါ်ဆန်းစုကြည်အရေးကြီးကိစ္စနဲ့ပတ်သက်ပြီးတော့လည်း Mr. Tain Sri Jan အနေနဲ့လည်းဟလာဒီလိုညှိနှိုင်းဆောင်ရွက်တာမျိုးတွေလုပ်လိမ့်မယ်လို့ကျမတို့အနေနဲ့မျှော်လင့်ပါတယ်ဒါကြောင့်မို့လို့လည်းဒီဟာရဲ့အကျိုးသက်ရောက်မှုလည်းပါလိမ့်မယ်လို့လည်းထင်ပါတယ်အခုကတော့ဟိုဗိုလ်ချုပ်စုံမင်းတွန်းပြောပုံရဆိုရင်ဒါကျမ်းမာရေးရပါတော့အသက်အရွယ်ကြီးတဲ့ခါကျတော့အရန်လည်းပူတော့ဟိုဖြွတ်ပြောင်းလိုက်တဲ့သဘောပေါ့ဒါပေမဲ့လို့ကျွန်တော်တို့ယူဆရတာရောဟိုမိုးရွာတဲ့ခါကျရင်ပြန်ထားမှဆိုတဲ့ဟာမျိုးပေါ့သူပြောရဆိုတော့ဒါမျိုးကတော့မဖြစ်နိုင်တော့ဘူးပေါ့နော်တစုံတရာဖြေလျှော့တယ်ဆိုတဲ့ဟာမျိုးတော့အလုံးကဒါသုံးတက်နေကြတာပေါ့ဆိုတော့အဲ့ဒီပုံမှာဒီဖြေလျှော့မှုကနောက်ဘလောက်ထိကိုပို့ပြီးတော့ဟိုဖြစ်လာဖို့မျှော်လင့်လဲဒေါ်ဆနာမင်းနေနဲ့အော်ကျမတို့တွေကတော့အများကြီးမျှော်လင့်တာပေါ့နော်ဟိုဒီဒေါ်ဆန်းစုကြည်နဲ့ပတ်သက်တယ်ဆိုလို့ရှိရင်တော့တိုင်းပြည်အတွက်ဟလာပြောင်းလဲသွားဖို့အခြေအနေတွေမှာလည်းတထောင်တနေရနေညှိနှိုင်းဆွေးနွေးတဲ့ဟာကိုပါဝင်နိုင်ဖို့လည်းကျမတို့အနေနဲ့မျှော်လင့်နေအဲ့ဒီလိုပဲကျမတို့ပါတီပြန်လဲတည်ထောင်နိုင်ဖို့ပါတီရဲ့မူဝါဒအတိုင်းဆက်လက်ရပ်တည်ပြီးသွားနိုင်ဖို့ဆိုတဲ့ဟာလည်းဒေါ်ဆန်းစုကြည်ပေါ်မှာလည်းအများကြီးမှုတည်တယ်ဒါကြောင့်မို့လို့ဟလာဒေါ်ဆန်းစုကြည်နဲ့ရှေ့ဆက်ပြီးတော့လည်းညှိနှိုင်းဆွေးနွေးမှုတွေဆက်လုပ်လိုက်မယ်လို့ကျမတို့ကတော့မျှော်လင့်နေတော့မယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ကပြည်တွင်းမှာရပ်တည်နေတဲ့ဟလာပါတီရဲ့မူဝါဒအတိုင်းရပ်တည်နေတဲ့
တဲ့ဘိုလ်ကော်မတီဝင်ဟောင်းနေတယောက်ဖြစ်တယ်ပေါ့နော်ဒါကြောင့်မလို့လေကျမတို့ဒေါန်ဆန်းစုကြည်နဲ့တွားတွေ့တော့မှဆိုရင်လည်းဟလာပါတီရဲ့မူဝါဒအတိုင်းရက်တည်ဖို့ဆိုတဲ့ဟာကိုလည်းတူးမှကြားခဲ့တာရှိတယ်ဒါကြောင့်မလို့ကျမတို့ကယနေ့အချိန်ထိပါတီရဲ့မူဝါဒဆိုတဲ့အတိုင်းရက်တည်နေတာဖြစ်တဲ့အတွက်ဒေါန်ဆန်းစုကြည်ဟာလည်းဟလာပါတီတစ်ခုရဲ့ခေါင်းဆောင်တယောက်ဖြစ်တဲ့အတွက်ပါတီရဲ့မူဝါဒအတိုင်းရက်တည်နေလိမ့်ဦးမယ်လို့ကျမအနေနဲ့မျှော်လင့်နေโอเคโอดอนซันซูจีโหนี่ပြီးတော့6000ဘောတော့ပေါ့เนาะဟိုပါတီဘိုးကော်မတီဝင်တချို့တွားတွေ့ဖို့စူးစမ်းတယ်ဒอนซันซูจีကတော့ဒါလက်ဖက်ပဲတိုက်လိုက်ပါပြန်လွှတ်လိုက်ပါဆိုလဲတရင်ထွက်တယ်လीဆိုတော့အခုလိုအနေထားဆိုလို့ရှိရင်တွားရောက်တွေ့ဆောင်မှုကရောမျောလင့်လာတွေ့ခွင့်ရဖို့ဒေါ်စနာမင်းလို့မျောလင့်လာစူးစမ်းဖို့ရှိလာကျမတို့အနေနဲ့ကတော့ကျမတို့ရဲ့ပါတီခေါင်းဆောင်တွေတွေ့နိုင်ဖို့တော့အများကြီးမျောလင့်လာပဲအများတိုင်းလဲတွေ့ဆုံခြင်းနဲ့အဓိကကတော့သူ့ရဲ့ဂျမ်းမာရေးဟလာသူ့ရဲ့နေထိုင်စားသောက်မှုဂျမ်းမာရေးကောင်းမွန်စွာရှိနေဖို့ဆိုတဲ့ဟာကတွေ့ဆုံနိုင်ဖို့တော့အများတိုင်းကျမတို့မျောလင့်နေဟိုနောက်တစ်ခုကဒွန်ဆန်းစုကြည်ကအသက်အရွယ်ကြီးလာပြီဆိုတော့လေတကယ်လို့ဒီလိုမျိုးဖြေလျှော့ပေးတာတစ်ဆင့်နောက်ထပ်ဒီထက်ပိုပြီးကောင်းတဲ့အခြေအနေဖြစ်လာရင်ဒွန်ဆန်းစုကြည်ကိုဥပမာဟို AAC ပဲအနားယူစေချင်လားဒါမှမဟုတ်လဲဟိုနိုင်ငံအတွက်တခုနိုင်ငံနေရနေပြီးတော့ညွှန်ကြားတာမျိုးဖြစ်စေချင်လားဒါမှမဟုတ်လဲငကိုလိုမျိုးပါတီကိုပြန်ဥဆောင်ပြီးလူလူခေါင်းဆောင်အနေနဲ့နိုင်ငံရေးအလုပ်တွေပြန်ပြီးလုပ်စေချင်လားဒီသုံးမျိုးတည်းကဘယ်ဟာမျိုးဒေါ်စန္ဒမင်းနေလဲမျှော်လင့်နေလဲကျမကတော့အားလုံးကိုမျှော်လင့်နေတယ်အမှန်တမ်းပြောရင်တော့အားလုံးကိုမျှော်လင့်နေတယ်အဲ့ဒီအားလုံးကိုမျှော်လင့်တဲ့ခုနပြောတဲ့ကိုသက်ထွန်းနိုင်ပြောခဲ့တဲ့အချက်၃ချက်ထဲကနေပြီးတော့ကျမအားလုံးကိုမျှော်လင့်နေသို့တော်လည်းဒီဟာတွေကဖြစ်လာနိုင်ဖို့ကိုဆိုတဲ့ကိစ္စကညှိနှိုင်းဆွေးနွေးဆက်ဆက်ပေးတဲ့လူတွေပေါ်မှာလည်းအများကြီးမူတည်ပါတယ်လက်ခံတဲ့လူတွေပေါ်မှာလည်းအများကြီးမူတည်တယ်ဒါကြောင့်မလို့ဟလာခုနလိုမျိုးဒီလိုကျမတို့လူငယ်တွေအနေနဲ့ညှိနှိုင်းဆွေးနွေးဆောင်ရွက်ဖို့အများကြီးမျှော်လင့်ထားတဲ့အပေါ်မှာဒေါန်ဆန်းစုကြည်အနေနဲ့ဘယ်လောက်လက်ခံတယ်လဲဟလာဘယ်လောက်ဆောင်ရွက်ပေးနိုင်တယ်လဲအဲ့ဒီလိုပဲဒီဘက်တစ်ဖက်နာဆကအနေနဲ့ပေါ့ဘယ်လောက်ညှိနှိုင်းဆွေးနွေးမှုကိုလက်ခံနိုင်တယ်လဲဘယ်လောက်မျှော်လင့်ထားတယ်လဲဆိုတဲ့ဟာတွေပေါ်မှာလည်းမူတည်ပါတယ်ကျမတို့တွေကတော့ဟလာအခုချိန်မှာတာမန်လူတွေလည်းဖြစ်သွားပြီဖြစ်တဲ့အတွက်အားလုံးကိုခုနလိုမျိုးတိုင်းပြည်အတွက်ကောင်းလာမယ်ဆိုတဲ့ကိစ္စတွေအားလုံးကိုကျမတို့မျှော်လင့်ပါတယ်ဒီလိုကိစ္စတွေဖြစ်လာဖို့ဆိုတာကတော့ကာကံရှင်တွေပေါ်မှာပဲမူတည်ပါတယ်ဟိုစစ်ကောင်စီနဲ့ပတ်သက်ပြီးတခုလောက်မေးလို့ပါတယ်အဲ့ဒါကတော့စစ်ကောင်စီကတော်တော်အကြက်တဲကြီးနေတာပေါ့အထူးသဖြင့်စစ်ရေးရပေါ့နော်နိုင်ငံစီဝါရေးရောအပတ်ပတ်ကအကြက်တဲဖြစ်နေတဲ့ခါမှာဒီကအတွက်ထွက်ပေါက်ပေါ့နော်ဒေါ်စန်းစုကြည်ကိုပြန်ပြီးတော့ဒါညှိနှိုင်းပြီးတော့တိုင်းပြည်အတွက်အပြေရှာမဲ့သူတို့ထွက်ပေါက်အတွက်ကိုပေါ့နော်ဒါကြိုးစားတယ်ဆိုပြီးပြောမယ်ဆိုရင်ရောမှန်နိုင်လားဒေါ်စန္ဒမင်းနေတဲ့တခုမှတ်ချက်ပေးလို့လားไอ้ตะคู่เนี่ยเนี่ยတော့မှန်နိုင်ပါဘူးဒီတခုเนี่ยเนี่ยမှန်နိုင်မယ်တို့တော့မှတ်ချက်ကျွန်မမပေးနိုင်ဘူးဘာဖြစ်လို့လဲဆိုတော့နိုင်ငံတို့တာဝန်ယူထားတဲ့ဒီလိုမဆိုပေါ့နော်နိုင်ငံရဲ့အချက်တဲတခုကိုတွေ့လာပြီဆိုလို့ရှိရင်ထွက်ပေါက်ဆိုတဲ့ဟာကမျိုးစုံရှိတယ်ဒီလိုထွက်ပေါက်တွေအများကြီးကိုစဉ်းစားထားရတယ်ထွက်ပေါက်တခုလည်းရှိတယ်ဆိုတော့အုပ်ချုပ်သူဆိုတာမရှိပါဘူးဒါကြောင့်ဟလာအုပ်ချုပ်အခုလက်ရှိအခြေအနေမှာနိုင်ငံကိုအုပ်ချုပ်နေတဲ့လူတွေအနေနဲ့ဟလာနိုင်ငံကိုတာဝန်ယူပြီးအုပ်ချုပ်နေတဲ့လူတွေအနေနဲ့ထွက်ပေါက်အများကြီးကိုစဉ်းစားထားလိမ့်မယ်လို့ကျွန်မအနေနဲ့မျှော်လင့်နေဟုတ်ပြီအဲ့တော့ဒေါ်စန္ဒမင်းနေနဲ့နိုင်ငံအတွက်ပေါ့နော်ဒေါ်စန္ဒနေနဲ့တွဲပြီးအလုပ်တွေကိုနှစ်နဲ့ဒီမိုကရေစီရေးအတွက်နှစ်ပေါင်းများစွာဆယ်စုနှစ်ချီပြီးလုပ်တွေလုပ်ကံခဲ့ဘူးတယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ခေါင်းဆောင်လည်းဖြစ်တော့တကယ်လို့များအခုဒေါ်စန္ဒနေနဲ့တွဲခွင့်ရမယ်ဆိုရင်ဒေါ်စန္ဒကိုပထမဆုံးပြောချင်တဲ့စကားဘာဖြစ်မလဲ။အော်ကျမတို့နံပါတ်1ကတော့ကျမတို့အန်တီအနေနဲ့စစ်တမ်းမှာရှိအောင်နေထိုင်ဖို့လိုအပ်တယ်။နံပါတ်2ကတော့တိုင်းပြည်အတွက်ပိုစမ်းညံစွမ်းရှိသလောက်ဆက်လက်ပြီးဆောင်ရွက်ပေးပါလို့ကျမတို့အနေနဲ့တောင်းဆိုချင်တယ်။နောက်ပြီးတော့နံပါတ်3ချက်အနေနဲ့ကတော့ကျမတို့ရဲ့ပေါ့နော်ဟိုအခုဟလာကျမတို့မျှော်လင့်နေတယ်ကျမတို့ပါတီဆက်လက်ရှင်တန်နိုင်ဖို့ဟလာသူ့အနေနဲ့ဘလို့အကြံဉာဏ်နေပေးနိုင်မလဲဆိုတဲ့ဟာမျိုးဟလာဆက်လက်ပြီးတော့အကြံဉာဏ်ကောင်းနေပေးပြီးတော့ဆောင်ရွက်သွားနိုင်ဖို့ကိုကျမတို့မျှော်လင့်နေဟုတ်ကဲ့ဒေါ်စန္ဒမင်းကျေးဇူးအထူးတင်ပါတယ်ဗျာနော်ဟိုကိုယ့်ရဲ့ဆန္ဒကြီးလည်းမျှော်လင့်ချက်ကြီးလည်းပြည့်ဝပါစေလို့ဆန္ဒပြုပါတယ်ကျမလည်းအများကြီးမျှော်လင့်